ဒီလာဝါရှင်ကျွန်တော်တို့ခိုင်ပန်းတို့ပါဒီပြုံးမြင့်တန်ကြိုင်နောက်ဆုံးစုစည်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါနှစ်ထောင်နှစ်ဆက်သုံးခုနှစ်မှာအရှိတော်အာရှနိုင်ငံများအသင်းအာဆီယံအလဲအကြအုပ်ကရာဖြစ်တဲ့အင်ဒိုနီးရှားနိုင်ငံအနေနဲ့မြန်မာရေနယ်ပတ်သက်ပြီးတော့အချိန်မြင့်ရေးယူလှုပ်ဆောင်ဖို့တိုက်တွန်းတယ်လို့လူ့အခွင့်အရေးအဖွဲ့တစ်ခုကပြီးခဲ့တဲ့ဇန်နဝါရ
Indonesia nengen ini ne. Asyik aku tanya aku, joshi tiang lo tung cabi lo, ni mana nengen cerdai petanari aku, pihsin penayang, tai tung cang, asal di daye, human right watch upaya try tapi de. Alain piasan kabi kerja tapi ni ka, terinsa sini buat rumah piaca kerapa. Lukun saya sangat jeep upaya de, asal WK nisen topi ne. Kebah iya asyik kan sahre mah, ya kan pihne tuin ni masa tane. จะขายได้ยังได้แล้วนะการจะฟื้นรูจ้ามาแต่ฟื้นรูมูพี่ป้าลาบีเนาะเนื่องจากที่ตลาดชาวกูบาเป็นหลักแหล่งจ้ารวยจ้าดูข้อเดียร์เนี่ยบิงลาเดชปิดดูเรื่อยๆอันนี้พี่ลาสไนซ์เมะป้อมาส่วนใหญ่มุสลิมลูทบพบเจอสุขภาพเลยรวยจ้าดูข้อเดียร์มีอะไรบ้างท้ายเนี่ยบิงลาเดชนั่งเงินดูโลอินิชนั่งเงินเดียบีมุสลิมมีอาชีพในไทยเนี่ยมาเลเซียเนี่ยอินโดนีเซียนั่งเงินดีกว่าเนี่ยป้อมมีอาชีพแบบพี่เกจ้าบาร์เลยบิงลาเดชนั่งเงินมาเ
ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်။ဒီလိုလူသားမျိုးနွယ်ပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေကနေပြီးတော့ထွက်ပြေးလာခဲ့ကြတာဖြစ်ပါတယ်။ဒီလိုလူသားမျိုးနွယ်ပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေနဲ့ပတ်သက်ပြီးတော့မြန်မာစစ်တပ်ကကျူးလွန်ခဲ့ခြင်းမရှိကြောင်းညှင်းဆန်ထားပါတယ်ရှင်။ ARI တိုင်းပသိမ်မြို့မှာဇန်နဝါရီလ6ရက်နေ့ကအချင်းထောင်တွင်ပြစ်ခတ်မှုဖြစ်စဉ်နဲ့ပတ်သက်ပြီးတော့အချင်းကြခံရတဲ့နိုင်ငံအချင်းသာကိုဝင်းထွန်းနိုင်ရဲ့ဇနီးဖြစ်သူကိုစစ်ကောင်စီတပ်သားတွေကဇန်နဝါရီလ9ရက်နေ့ကဖမ်းဆီးခဲ့တယ်လို့နှိဆက်သူတွေကပြောပါရယ်။ကိုဝင်းထွန်းနိုင်ရဲ့ဇနီးဖြစ်သူမက်ဆနာအေးကိုစစ်ကောင်စီတပ်သားတွေကဖမ်းဆီးသွားပြီးတဲ့နောက်ပိုင်းပသိမ်မြို့မှာ
ကျင်းထောင်တွင်ပြက်ခတ်မှုဖြစ်စဉ်နှင့်ပတ်သက်ပြီးတော့အကြောင်းပြချက်တစ်ခုသာဖြစ်တယ်လို့ဆိုထားပါဗျ။စစ်ကောင်စီဘက်ကတော့ပဋိပက္ခမှုဖြစ်စဉ်ဟာနိုင်ငံအကျဉ်းသားတဦးစီမှာဖုံးတွဲလို့တင်ဆက်ရတာနေပြီးတော့စူပူမှုဖြစ်ပေါ်ခဲ့တယ်လို့သတင်းထုတ်ပြန်ထားတာပါ။ ကျင်းထောင်နယ်နီးစပ်သူတွေကတော့စီရီယန်ကျောင်းစီယာတူတေရန်ချမှတ်ခံရတဲ့အပေါ်ဆန္ဒပြတောင်းဆိုရာကနေစတင်ဖြစ်ပွားခဲ့တာလို့ဆိုပါတယ်။ထစ်စင်ကြောင့်ပဲနိုင်ငံအကျဉ်းသားတဦးသေဆုံးခဲ့ရတယ်လို့60ကျော်တန်ရရှိခဲ့ပြီးတော့လက်ရှိအချိန်ထိထောင်အာဏာပိုင်တွေခေါ်ထုတ်သွားတဲ့နိုင်ငံအကျဉ်းသား၉ဦးမင်းထက်ခေါ်၉ဦးပြောက်ဆုံးနေတယ်လို့အကျဉ်းထောင်နယ်နီးစပ်သူတွေကပြောပါတယ်။ ချင်းပြည်နယ်ချင်းမြို့သားကာကွယ်တပ်ဖွဲ့CMDA ရဲ့စစ်ဌာနချုပ်ရုံးဖြစ်တဲ့ဝါအော့ဖစ်ကမ်ဖြစ်တဲ့ရီဟီချင်းရန်မှာဇန်နဝါရီလ6ရက်နေ့ကနေပြီးတော့9ရက်နေ့အထိကို၄ရက်ကြာဒုတိယကြိမ်ညီလာခံဆွေးနွေးပွဲကျင်းပပြုလုပ်ခဲ့တယ်လို့ CMDA ကထုတ်ပြန်ထားပါတယ်။CMDA ရဲ့ကွန်ဖရင့်မှာသက်ဆိုင်ရာအလိုက်လူဦးရေ60လောက်တက်ရောက်ခဲ့ကြပြီးတော့ချင်းမြို့သားကာကွယ်တပ်ဖွဲ့မှ
ပြောင်းစုပေါ်ပေါ်ရေးအဲ့ဒီဆွေးနွေးပွဲမှာစစ်ကောင်စီကပြုလုပ်မဲ့ရွေးကောက်ပွဲကိုချင်းပြည်နယ်ဖလန်းမြို့နယ်နဲ့အထက်ချင်းတွင်းဒေသဟာပြုလုပ်နိုင်ခြင်းမရှိစေဖို့အတွက်ကိုCNO, CNDF အနေနဲ့အာဏာရှင်စနစ်အမြင့်ဖြတ်ချိန်မုံရေးစေမျိုးသားတိစောက်ရေးနဲ့ဖက်ဒရယ်ဒီမိုကရေစီပြောင်းစုပေါ်ပေါ်ရေးအတွက်ကိုတော်လိုင်းအင်အားစုတွေနဲ့အတူဆုံးခန်းတိုင်အောင်တိုက်ပွဲဝင်သွားမှာဖြစ်တယ်လို့လဲစေမျိုးသားကာကွယ်တပ်ဖွဲ့ဘက်ကထုတ်ပြန်ပြောဆိုထားပါတယ်ရှင်။ဇန်နဝါရီလ17ရက်နေ့မနက်ပိုင်းကနေပြည်တော်ကောင်စီနယ်မြေဖြစ်တဲ့ပုဗ္ဗတီရီမြို့နယ်အမှတ် 3 စစ်ကြောရေးနဲ့တဲခွေတပ်မှရွေးကောက်ဝင်းနယ်ပတ်သက်ပြီးတော့ဌာနဆိုင်ရာဝန်ထမ်းတွေကိုစစ်တပ်ကတင်းတန်းပေးနေတယ်လို့မြို့ကနေစီကနေသိရပါတယ်။ ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဖြစ်တဲ့ဦးသိန်းစိုးဦးဆောင်ပြီးတော့လဘကထွေးယုံနဲ့ရက်ကြီးအုပ်ချုပ်ရေးကိုရွေးကောက်ပွဲနဲ့ပတ်သက်လို့တင်းတန်းပေးနေတာဖြစ်တယ်လို့အုပ်ချုပ်ရေးနဲ့နှိဆက်သူတူကDVB ကိုပြောပါတယ်။တင်းတန်းကိုရွေးကောက်ပွဲကော်မရှင်ဝင်တဲ့လဘကဦးစီးဌာနနဲ့ထွေးယုံကလက်ထောက်ညွှန်ကြားရေးမှုဦးစီးရာရှိတရားကျော်တက်ရောက်ခဲ့တယ်လို့လဘကဦးစီးဌာနကအမည်မဖော်လိ
ဒီဒီဗီတီဗီရဲ့ဒီဗီဗီဖောင်ဒေးရှင်းရဲ့အတွက်ကြောင့်စစ်ကောင်စီတပ်ကလမ်းကိုပိတ်ဆို့ပြီးတော့ဖောက်ခွဲပစ်လိုက်တယ်လို့ရဲကွက်နေသူတွေစီကနေသိရပါဗျာ။
ဒီကနေ့မနေ့9နာရီခွဲကချောက်နောက်ရက်ကွယ်ဝေဇန်တာအနောက်ဆန်နယ်လမ်းမှာမပေါက်ကွဲသေးတဲ့လက်လုပ်ဘုံကိုတွေ့တဲ့အတွက်ကြောင့်စစ်အင်ဂျင်နီယာတက်ကလာရောက်ပြီးတော့ဖောက်ခွဲဖြတ်စည်းခဲ့တာဖြစ်တယ်လို့ရက်ကွယ်နေသူတူကဆိုပါတယ်။ လက်လုပ်ဘုံတွေ့ရှိခဲ့တဲ့ဝေဇန်တာအနောက်ဆန်နယ်လမ်းဘေးဝဲရကိုစစ်ကောင်စီတက်ကလက်ချက်ဘုံရှိမရှိစစ်ဆေးပြီးတော့လမ်းသွားလမ်းလာတဲ့နယ်ဆိုင်ကလေးကိုစစ်ဆေးခဲ့တယ်လို့ရက်ကွယ်နေသူတွေစီကနေသိရပါတယ်ရှင်။ မန္တလေးမြို့မှာဇန်နဝါရီလ31ရက်နေ့ကမန္တလေးမြို့မဲဆင်းကောက်ခဲ့တဲ့နေရာ၄ခုပါဝင်နေရာ၅ခုမှာဖောက်ခွဲသတိပေးတာတွေလုပ်ခဲ့တယ်လို့နိုမိုဒက်ရှစ်ပြည်ပဒက်ဖန့်စ်ဖို့ NMD ကထုတ်ပြန်ထားတာပါ။မန္တလေးမြို့ရဲ့ရက်ွက်တော်တော်များများမဲဆင်းတဲ့ပတ်သက်လို့အင်အားစုစည်းရင်းနေလိုက်လံကောက်ခံနေပြီးတော့ဖောက်ခွဲသတိပေးမှုကြောင့်ထိခိုက်ဒဏ်ရာရတာနဲ့ပျက်စီးဆုံးရှုံးတာမရှိသေးဘူးလို့သိရပါတယ်။အသိပေးဖောက်ခွဲတဲ့နေရာတွေဟာမဟာအောင်မြင်မှုနဲ့36ခွနလန်းနဲ့86သုံးဓမ္မယုံအနီး 36လန်းနဲ့86လန်းအနီး6မြောက်သာကြီးမြို့နယ်တရား 36လန်း 967လန်းအနီး 66လန်းနဲ့တရား 9လန်